ယုတ်လိုက်ဆိုင်ကိုကြည့်ရှုနေတော့ပြည်တွင်းပြည်ပမှယဟန်ရှိလူပြည်သူအားလုံးဘေးရခတ်သိမ်းနေကင်းဝေးနေကြပြီးကျန်းမာချမ်းသာကံကောင်းကြပါစေ။ရာသီဆက်ဝင်းတို့သည်တရွတ်ရွတ်နဲ့ပြောင်းလဲလာပါတယ်။ယခုဆိုရင်2022ခုရဲ့နိုဝင်ဘာ24ရက်နေ့30ကြာရောက်ရှိလို့လာပါပြီ။ဂျူပီတာလို့ခေါ်တဲ့ကြာသပတေးဒနာစီစိပညာဥစ္စာလက်လာပါနဲ့ပတ်သက်တဲ့ဒုက္ခချမ်းသာကြိုးကြီးမေယာဒီမှာလီလာကျော်ဝကသွားနောက်ဆုံးတရားနေအတက်ပြန်လာပါအဲ့လိုပြန်လာတဲ့အခါမှာ12ရာသီဘွားဒီမှာသူ့ရာသီဘွားအလိုက်ကံကြမ္မာတွေဟာအကောင်းဘက်ကိုတော်တော်များများပြောင်းသွားလိမ့်မယ်အဲ့ဖြစ်စဉ်နိုဝင်ဘာ24ည8:45မိနစ်30စက္ကန့်မှာဖြစ်မယ်ကံရာသီဘွားတွေဆိုတာဩဂုလ24မှစက်တင်ဘာ22ရာမှာမွေးဖွားသူတွေဖြစ်ပါတယ်။ဒီရာသီဘွားတွေကမိမိတို့ဒီကာလမှာလှုပ်တဲ့မြကြံတဲ့မြအချူပိမဲ့အချင်းစိတ်ကောလူရောတက်ကြွနေမယ်။ဘလောက်ပဲအခက်ခဲရှိရှိအဲ့အခက်ခဲတွေကြော်လွားနိုင်မယ်။အိမ်ပြောင်းနေရာပြောင်းရာသူပြောင်းအလုပ်ပြောင်းတွေတွဲလှုပ်ရတာတွေပေါ်မယ်။ငွေကြေးတွေကန်ကောင်းမယ်။ပေးရရရနေအဆင်ပြေမယ်။မိသားစုတွင်မှဝင်ငွေတွေတိုးမယ်လူဦးရေတွေတိုးမယ်ရာသူကြားမာရေးစီးပွားရေးလှုပ်လှုပ်ရှားရှားတိုးတိုးတက်တက်ကာလဖြစ်တယ်မတေးကြမရေရာတဲ့ပြဿနာတွေပြန်ပြီးတော့ကောင်းလာမှာနာတာရှိဖြစ်နေတဲ့လူတွေဆေးကောင်းတမာကောင်းဆရာကောင်းနဲ့ပြပါအိမ်နေရာအိယာနေရာပြောင်းအိပ်ပြီးပါအထူးသဖြင့်ဒီကာလမှာစိတ်ကောလူရောတက်ကြွပြီးကံရောညံရောဝရိယရောကောင်းနေတဲ့အချိန်ဖြစ်ပါတယ်ပြောเสียရဆိုလို့ကြမ်းမာရေးတစ်ချက်ပဲရှိတယ်။မိသားစုထဲမှာရွှေထဲမျိုးထဲမှာအဖျားနာတာရှိဖြစ်နေအိယာနေရပြောင်းပြီးအိမ်ပြောင်းပြီးတို့မဟုတ်နာရေးဖြစ်တတ်ပါလေ။အပြာရောင်အဆေးရောင်နက်ပြာရောင်ဘီကူးရောင်ဝှက်ပြီးပါ။အိမ်ထဲမှာရှိတဲ့ကာလကြာကျိုးနေတဲ့ရက်နေတဲ့နာရီဖျားဆင်းသူတော်နတ်ပုံတော်အမေအဖေဓာတ်ပုံအလားပြင်လို့ရရင်သာသာနာနာအင်္ဂါလက်ဆုပ်အောင်ပြင်လိုက်ပြင်လို့မရရင်စွန့်ပြစ်လိုက်တော့ပြီးရင်မိဖို့တွေကပြစ်စီဖះเจ้าဆောင်မှာရောက်နေချက်ချင်းရှာပြီးတော့ဖယ်လိုက်ဖះเจ้าဆောင်ကပြစ်စီတစ်ခုခုအိတ်ခမ်းနဲ့မိဖို့တွေရောက်နေရှာပြီးတော့ဖယ်လိုက်ပါနေ့တိုင်းနေ့တိုင်းတက်သီး၃မျိုးပန်း၃မျိုးရေ၃မျိုးလှူတုကတော်တုကတော်တုကတော်နဲ့ပရိဆေဘာစိတ်986အတွဲကိုထီထိုးပြီးမဖြစ်မနေငွေလိုချင်တယ်ဆိုရင်ဒီချိန်မှာလက်ဖက်တုပ်လက်ဖက်ကြော်လက်ဖက်နဲ့ပတ်သက်တာလက်ဖက်စုလက်ဖက်ချောင်းနဲ့ပတ်သက်တာအိမ်မှာလည်းလှူပတ်ဝန်းကျင်မှာလည်းလှူဖျားစီစီတွေမှာလည်းသွားလှူအထူးသဖြင့်ဖျားစီစီတွေမှာရှိတဲ့နတ်မင်းကြီးတွေရှိမှာလက်ဖက်တပွဲ900သွားလှူငွေတွေအကြီးကျယ်ဝင်လာတာတွေ့ပါလိမ့်မယ်ဖြူလိုက်စတိုင်ကိုကြည့်ရှုနေတော့ရဟန်းရှင်လူပြည်သူအားလုံးဘေးရကေကြမ်းမာချမ်းသာကံကောင်းကြပါစေ